အားလုံးပဲမင်္ဂလာပါကျွန်တော်ကိုမင်းကျော်ဦးပါအခုဗီဒီယိုမှာကောက်ကွင်းတွေမှာရေရှည်ခံအောင်ဘလို့အသုံးပြုရမလဲဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ်လက်ရှိမြေပြင်တွေအခုအပေါက်သေးသေးလေးဖောက်နေတာမရှင်းပေါ့နော်ဆက်လေးနဲ့ဖောက်နေတာဘာကြောင့်ဖောက်ရတာလဲဆိုတာဖောက်ပြီးတော့သူကသဲတွေမြေသားတွေကိုထည့်ပေးတဲ့ဆက်လေးပေါ့နော်ဘာကြောင့်ဒီလိုသေးသေးလေးဖောက်ရတာလဲကောက်ကွင်းတွေအတွက်ဘာတွေကောင်းလဲဆိုရင်နံပါတ်1မြက်ရဲ့အမြင့်တွေကိုအသက်ရှူလို့ရအောင်ကုညီထောက်ပံ့ပေးတယ်နံပါတ်2ရေစိတ်ဝင်မှုအားကောင်းစေတယ်။ဘာကြောင့်လဲဆိုရင်မြေကြောတင်းမာနေလေရေစိတ်ဝင်မှုအားနည်းစေတယ်။အပေါက်ဖောက်ပေးလိုက်တဲ့အခါမှာရေကအမြင့်မြက်ရဲ့အမြင့်တွေကိုရှီရောက်သွားတယ်ပေါ့နော်အလွယ်တကူရောက်သွားတယ်ပေါ့။နံပါတ်3မြက်ကပို့ပြီးစိမ့်လန်းစေတယ်ပို့ပြီးညီညာစေတယ်။အာဟာရဓာတ်တွေကမြေကြီးထဲရောက်သွားလို့နံပါတ်4ကောက်ကွင်းတွေကိုရေရှည်ခံအောင်အသုံးပြုနိုင်တယ်။ကဲစဉ်းစားကြည့်အောင်ကောက်ကွင်းကလူအများအပြားနင်းကြတယ်နောက်တစ်ခုကမရှင်းဆက်တွေနဲ့နင်းကြတဲ့အခါတဖြည်းဖြည်းနဲ့မြေကြောတွေကတင်းမာလာတယ်ဒါကြောင့်ဒီလိုအပေါက်လေးဖောက်မှကွင်းရတဖြည်းဖြည်းနဲ့အမြဲကောင်းကောင်းထိန်းသိမ်းနိုင်မှာပါဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နာမည်ကိုမင်းကျော်ဦးပါ